မြန်မာနိုင်ငံမှာနိုဝင်ဘာလ10ရက်က2020ခုနှစ်ပါတီစံဒီမိုကရေစီထရီရေကောက်ပွဲကျင်းပပြီးခဲ့တဲ့နောက်ညနေတဲ့အထိမဲတွေရစ်တွက်နေခဲ့ကြပြီးဒေါက်ဆန်းစုကြည်ဦးဆောင်တဲ့လက်ရှိအာဏာရပါတီကပဲအနိုင်ရမယ်လို့မျှော်လင့်ရပါတယ်။ဒေါက်ဆန်းစုကြည်ဟာရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးပြည်ပနိုင်ငံတွေရဲ့ဝေဖန်ပြောဆိုမှုကိုခံနေရပေမဲ့လည်းနိုင်ငံအတွင်းမှာတော့သူရဲကောင်းတအုပ်အဖြစ်ရှိနေဆဲဖြစ်ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ကိုထောက်ခံသူတွေဟာကိုရိုနာဗိုင်းရပ်စ်သတိပေးချက်တွေကိုလိလိရှုကတနင်္ခနွေနေ့ညပိုင်းကရန်ကုန်မြို့မှာရှိတဲ့ NLD ရုံးချုပ်ရှေ့မှာပါတီအလံတွေဝေရန်ပါတီအောင်နိုင်ရေးသချင်းတွေကိုဆိုကကခုံပြီးအတူအောင်ပွဲခံကပျော်ရှင်နေခဲ့ကြပါတယ်။ဒါပေမဲ့မဲရလက်အားလုံးကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ရာစုနှစ်ဝက်နီးပါးစစ်အာဏာရှင်အောက်ကျရောက်ခဲ့ရတဲ့မြန်မာနိုင်ငံဟာ2011ခုနှစ်မှာလွတ်မြောက်ခဲ့ပြီးတဲ့နောက်ဒုတိယအကြိမ်မြောက်ကျင်းပတဲ့ရွေးကောက်ပွဲဖြစ်ပါတယ်။လွန်ခဲ့တဲ့9နှစ်ရွေးကောက်ပွဲကလည်း NLD ဟာတောင်ပြိုကမ်းပြိုအနိုင်ရခဲ့ပေမဲ့ဖွဲ့စည်းပုံအရအင်အားကြီးစဲဖြစ်တဲ့စစ်တပ်နဲ့အာဏာခွဲဝေအုပ်ချုပ်ခဲ့ရပါတယ်။ဒီတစ်ချိန်မှာတော့လူထုခေါင်းဆောင်ဟာမဲထက်ဝက်တော်ကိုထိန်းထားနိုင်ဖို့အရေးကိုရိုနာဗိုင်းရပ်စ်ကြောင့်ရမှုတွေကိုကြော်လွှားပြီးမဲပေးကြဖို့ပြည်သူတွေကိုပန်ကြားခဲ့ပါတယ်။ဖုန်ဒီကြောင်ဈေးရုံတွေနဲ့ရုံတွေမှာမဲရုံတွေဖွင့်လက်ပေးခဲ့ပြီးမဲပေးကြတဲ့ရွေမာလရှင့်နေမှာတော့မဲရုံတွေပြင်ပမှာနေမထွက်ခင်ကတည်းကလူတန်းပေါင်းများစွာဟာမဲပေးဖို့တန်းစီဆောင်ဆိုင်နေခဲ့ကြပါတယ်။မြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးမြို့ဖြစ်တဲ့မန္တလေးမြို့ကနန်းတော်မှာဖွင့်ထားတဲ့မဲရုံမှာလည်းမဲပေးတဲ့လူတွေကြိတ်ကြိတ်တိုးနေခဲ့ပါတယ်။နိုင်ငံတော်ကမဲပေးသူတွေဟာမဲပေးစဉ်အစက်နှာခေါင်းစည်းတွေမဖြစ်မနေတက်ကြရပြီးမဲယုံတော်တော်များများမှာတော့မဲပေးကျင်စိတ်ထက်သန်နေတဲ့ပြည်သူတွေနဲ့စီကားနေခဲ့ပါတယ်။ပြီးခဲ့တဲ့လတွေအတွင်းနိုင်ငံအတွင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်ခဲ့ပြီးလော့ကဒေါင်းချမှတ်ခဲ့ကမဲဆွယ်ပွဲတွေကိုလည်းအွန်လိုင်းကနေလုပ်ဖို့ဖြစ်စေခဲ့ပါတယ်။ဒေါက်ဆန်းစုကြည်အနေနဲ့ရွေးကောက်ပွဲရက်ကိုမရွှေ့ခဲ့တဲ့ဆုံးဖြတ်ချက်အပေါ်ဆိုးရတဲ့ကျန်းမာရေးပြဿနာအကျိုးဆက်တွေဖြစ်လာနိုင်တယ်လို့နိုင်ငံတကာပြည်ပခန့်စောင့်ကြည့်ရေးအဖွဲ့ကတတိပေးခဲ့ပါတယ်။ရွေးကောက်ပွဲနဲ့ပတ်သက်ပြီးရန်ကုန်မြို့ဒေသခံတွေကသူတို့အမြင်ကိုခုလိုပြောကြပါတယ်။ပြောရမယ်ဆိုရင်တော့အရင်ရွေးကောက်ပွဲတွေနဲ့ဆိုင်ရင်ပို့ပြီးတော့အားရချင်းနဲ့နှစ်သက်တယ်လို့ပြောရမှာ။ဘာကြောင့်လဲဆိုတော့အထက်ကလူကြီးတွေရဲ့စီစဉ်ညွှန်ကြားမှုနဲ့အောက်ဘက်ကလုတ်ကန်ဆောင်ရွက်တဲ့လူတွေရဲ့အားထားမှုကမှတည်ပြီးတော့ကျမကြီးကိုမထိခဲ့အောင်လုတ်ကန်ဆောင်ရွက်သွားတဲ့အတွက်အမှန်တမ်းမှကျေနပ်တယ်လို့ဦးလေးအနေနဲ့တော့ပြောချင်ပါတယ်။စီပိုင်အနီးတော့မပြေလဲတဲ့လူတွေဆိုတော့စီပိုင်ပြေလဲကျင်တာပေါ့နော်